အားလုံးပဲမင်္ဂလာပါ Pro Topic ကနေကြိုဆိုလိုက်ပါတယ်ဒီတစ်ခါဗီဒီယိုလေးကတော့ Meizu U20 အလုံးလေးကိုကျွန်တော်တို့မှန်တွဲလေးမှာဖြစ်ပါတယ်အဲ့တော့ customer က body cover ပါလေးချင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ body cover အနက်ရောင်လေးပါပြောင်းပြီးမှဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးကိုစလိုက်အောင်